အားလုံးပဲမင်္ဂလာပါစု Computer Technology Burmese Channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်အမရဲ့ဗီဒီယိုလေးကိုကြိုက်နှစ်ပတ်တယ်ဆိုရင် Like and Subscribe လေးလုပ်ပေးကြပါလို့မေတ္တာရက်ခံချင်ပါတယ်အမတို့တွေအရင်တစ်ခေါက်ဗီဒီယိုမှာကြားတော့စာရွက်အစုံလိုက်မိတ္တူကူးနည်းလေးကိုပြပြပေးခဲ့တာပေါ့နော်ဒီတစ်ခေါက်ဗီဒီယိုမှာကြားတော့အမကဒီလိုမျိုး legal စာရွက်ကနေပြီးတော့ A4 စာရွက်ကိုချုပ်ပြီးတော့ကူးတဲ့နီလန်းနဲ့ A4 စာရွက်ကနေပြီးတော့ legal စာရွက်ကိုချဲ့ပြီးတော့ကူးတဲ့နီလန်းနှမျိုးကိုပြပြပေးသွားမှာဖြစ်ပါတယ်အရင်ဦးဆုံးအမက legal စာရွက်လေးကို A4 စာရွက်အဖြစ်ချုပ်ပြီးတော့ကူးတဲ့နီလန်းကိုပြပြပေးမယ်နော်legal စာရွက်လေးကိုအမတို့က scanner ပေါ်မှာမှောက်ပြီးတော့နေရာချလိုက်မယ်နော်ပြီးရင်အမက paper slash ဆိုတဲ့နေရာမှာအမတို့က A4 size ထုတ်ချင်တဲ့အတွက်ကြောင့်မလို့ A4R လေးကိုရွေးမယ်နော် A4R လေးကိုရွေးမယ်ပြီးရင်တန်းကိုနှိပ်မယ်ပြီးရင်မှာ copy ratio ဆိုတဲ့ဟာလေးရှိတယ်ဒီ copy ratio ကိုတစ်ချက်နှိပ်မယ်ပြီးရင်ဒီမှာ xy zone ဆိုပြီးတော့အဲ့ဒီဟာလေးကိုတစ်ချက်နှိပ်မယ်ဒီမှာပြထားတယ်နော် h ဝင်ရိုး y ဝင်ရိုးဆိုပြီးတော့အဲ့ဒါဘာကိုပြောတာလဲဆိုတော့အမတို့ရဲ့ဆက်မှာဒါကတော့သူက h ဝင်ရိုးပေါ့နော်ဒီလိုမျိုးအလျားလိုက်ကိုဒီလိုပုံစံလေးက h ဝင်ရိုး y ဝင်ရိုးကြတော့ဒီလိုထောင်လိုက်လေးကိုပြောတာအဲ့ဒါကိုအမတို့က A4 size စာရွက်အဖြစ်ထွက်လာဖို့ကိုရာခိုင်နှုန်းရှော့ချပေးရမယ်ဒါလေးကိုပိတ်လိုက်မယ်ခုမတို့က A4 စာရွက်လေးထွက်ချင်တဲ့ကြောင့်မလို့ H မှာမတို့က89ရာခိုင်နှုန်းကိုရွေးပေးရမယ်နော်ဒီမှာ89နှိပ်လိုက်မှာ89ရာခိုင်နှုန်းလေးကိုရွေးပေးမယ်ပြီးရင်ဒီမှာ OK ကိုနှိပ်မယ်ပြီးရင်ဒီမှာပေါ့နော်ကိုဘယ်နှရွက်ထုတ်ချင်လဲဆိုတာကိုကြိုက်တဲ့အရေးအတွက်ကို comment ပေးလို့ရတာပေါ့နော်ကို10ရွက်ထုတ်ချင်တယ်ဆိုလဲ10ကိုနှိပ်မယ်4ရွက်ထုတ်ချင်တယ်ဆိုရင်လဲ4ကိုနှိပ်မယ်ပေါ့နော်ပြီးရင်ဒီမှာ start ကိုနှိပ်မယ်အမကတော့တစ်ရွက်ပဲလိုချင်တဲ့ကြောင့်မလို့တစ်ရွက်ပဲထုတ်မှာပေါ့နော်အဲဒီမှာ A4 size လေးထွက်လာပြီเนาะ legal စာရွက်ကနေပြီးတော့ A4 စာရွက်ကိုချုပ်ပြီးတော့ကူးချင်းဖြစ်ပါတယ်ဒါအမတို့ legal စာရွက်အခုထွက်လာတဲ့ဟာလေးက A4 စာရွက်လေးဖြစ်တယ်နောက်တစ်ခုကြတော့ဒီလို A4 စာရွက်ကနေပြီးတော့ legal စာရွက်ကိုချဲ့ကူးတဲ့နီလန်းလေးဖြစ်ပါတယ်A4 စာရွက်လေးကိုအမတို့က scanner ပေါ်မှာဒီလိုမျိုးလေးအလျားလိုက်လေးထားလိုက်မယ်နော်ပြီးရင်ဒီကိုပိတ်လိုက်မယ်ပြီးရင်အမတို့ကဒီလှုပ်ဆောင်ချက်တွေကိုဖြတ်ချင်တယ်ဆိုရင် reset ကိုနှိပ်မယ် paper slab မှာတခုပတိထားရမှာကအမတို့ထုတ်ချင်တဲ့စာရွက် size ကိုရွေးပေးရမယ်နော်ခုမတို့က legal size ထုတ်ချင်တဲ့အတွက်ကြောင့်မလို့ legal ကိုရွေးပေးမယ်ပြီးရင် done ကိုနှိပ်မယ်ပြီးတော့ copy ratio ကိုနှိပ်မယ် copy ratio မှာအမတို့ကဒီမှာ hy zone ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်မယ်ပြီးလို့ရှိရင်ဒီလိုမျိုးပေါ့နော်သူ့ရဲ့ဝင်ရိုးဒီ h မှာအမတို့က121ရာခိုင်နှုန်းကိုရွေးမယ် H မှာ121ရာခိုင်နှုန်းကိုရွေးမယ်နော်ပြီးရင်အဲ့ဒါက legal size ရဲ့ percentage ပေါ့နော် H ဝင်ရိုးမှာရှိတဲ့ legal size ရဲ့ percentage ကိုဒီနံပါတ်လေးတွေမှတ်ထားပေါ့နော်ပြီးရင် OK ကိုနှိပ်မယ်ကဲထုတ်ချင်တယ်ဆိုရင် step ကိုနှိပ်မယ်ပြီးတော့ဒီမှာပေါ့နော်ဘယ်နှရွက်ထုတ်ချင်လဲဆိုတာကိုလည်း comment ပေးလို့ရပါတယ်ပြီးတာနဲ့ထုတ်ချင်တယ်ဆိုရင် start ဆိုတဲ့ button လေးကိုနှိပ်လိုက်မယ် က
ဒါဆိုရင် A4 size ကနေပြီးတော့ legal size ကိုချဲ့ကူးတဲ့ပုံစံလေးဖြစ်ပါတယ်ဒီလိုမျိုး A4 size ကနေပြီးတော့ legal size ကိုချဲ့ကူးတဲ့နည်းလမ်းလေးဖြစ်ပါတယ်အဆုံးထိကြည့်ရှုပေးတဲ့လူတယောက်ချင်းစီတိုင်းကိုအမကကျေးဇူးအထူးတင်ရှိပါတယ်အမရဲ့ channel လေးကို like and subscribe လေးလုပ်ပေးကြပါလို့လည်းမေတ္တာရက်ခံချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်